ဒီနေ့ Photoshop နောက်ဆုံးသင်ခန်းစာကိုလေ့လာကြရအောင်အရင်သင်ပြပြပြသင်ခန်းစာတွေတော့ဦးစင်းရဲ့ Facebook ကောင်းမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခုသင်ခန်းစာမှာအသုံးလိုတဲ့ဒီပုံရဲ့ဒီနှစ်ပုံကို screenshot ယူလိုက်ပါ Photoshop software ဖွင့်မယ် File Open screenshot ယူထားတဲ့ဒီပုံနှစ်ပုံ select မှတ်မယ်ပေါ့နော် select မှတ်ပြီးတော့ Open ကိုနှိပ်ပါမယ်ဒီပုံနှစ်ပုံပွင့်ပါရင်เนาะဒါပထမပုံမှာဒီပထမပုံကဒီကောင်လေးပုံကိုဦးဇင်းတို့အင်ကြီးပြောင်းပြီးတော့ဝစ်ပြီးပေါ့နော်ဒီမှာတော့ခန့်နေတော့ဒီဘက်ကလေးနှိပ်ပြီးတော့အရင်ဖြုတ်လိုက်ပါမယ်ဒီဘက်ပုံသွားမယ်ဒီမှာအင်ကြီးပုံတွေရှိတယ်ကိုကြိုက်တဲ့အင်ကြီးပုံတစ်ပုံပုံယူလိုက်ပေါ့နော်ဦးဇင်းကဒီဘက်က quick selection tool ကိုယူမယ်ဒီဘက်ဒီအင်ကြီးတွေကိုဦးဇင်းယူလိုက်မယ်ပေါ့နော်ကိုကြိုက်တဲ့အင်ကြီးယူလို့ရပါတယ် control C နဲ့ဦးဇင်း copy ယူလိုက်ပါမယ်ဒီဘက်ကိုပြန်သွားမယ်ဒီမှာ control V ဆို paste ပြန်လုပ်လိုက်မယ်နော်အင်ကြီးတအားကြီးနေcontrol နဲ့ T ကိုတွက်နေမယ်ပြီးမှပေါက်ပေါ်လိုက်နော်အဲ့ဒီမှာဆို shift ကိုလက်ကဖိလိုက်ပြီးတော့ဒီဟာလေးကိုဆွဲပြီးတော့အင်ကြီးလေးသေးပလိုက်မယ်နော်ဒါအရွယ်စားညီလေးသေးသွားမှာပေါ့ဒီလိုမျိုးဖိလိုက်ပြီးတော့ဒီအင်ကြီးလေးအရွယ်စားညီလေးသေးလိုက်မယ်ဒီအောက်ကပုံတွေမှာသွားချကြည့်မယ်ဒါဆိုလည်းကြီးနေတယ်နော် shift ကိုလက်ကဖိထားမယ်အရွယ်စားညီဖို့အတွက် shift ကိုဖိထားတာပါကြီးနေတယ်လို့ရှိရင်နည်းနည်းလေးထပ်ချုံဒီနေ့လောက်ဆိုကွက်တီကြပါပါပြီအင်ကြီးနဲ့ဒီလူလေးနဲ့ကွက်တီကြာကြီးဆိုအန်တာခေါ်လိုက်ပါနော်အန်တာခေါ်လိုက်တဲ့ချင်းဒီပုံနဲ့ဒါဆိုလူကွက်တီကြာလိုက်ကြည့်ပါနော် control T ဆိုပြန်ပြီးတော့ဒီဘောက်ပြန်ခေါ်ပါနော်ကွက်တီကြာလောက်ပြီးတော့ဒီဘက်မှာဦးစင်တို့တရက်ဖူပုံလေးရှိတယ်အဲ့တရက်ဖူပုံနဲ့တစ်ချက်လိုက်ပါအခုလိုမျိုးပြင်မှာပေါင်လေးပေါ့နော်အဲ့လိုပေါင်လေးပေါ်လေချင်းမှာဒီလိုအင်ကြီးလေးကိုလိုသလိုဆွဲလို့ရတယ်ဒီအောက်ကလူပုံနဲ့ကွက်တီတစ်ထက်တက်ကြအောင်ပေါ့နော်အင်ကြီးပုံနဲ့လူပုံနဲ့တစ်ထဲကြပြီဆိုလို့ရှိရင်တော့အန်တာခေါ်လိုက်ပါဒီပုံရဲ့ဘေးလေးမှာအသားလေးတွေပိုးနေတယ်နော်အဲ့ဒီအသားလေးတွေဖြစ်ပါမယ်နောက်ခံ background ကအဖြူအောင်ဖြစ်တဲ့အတွက်ဦးဇင်းတို့အဖြူအောင်လေးအသစ်ခေါ်လိုက်ပါမယ်ဒီဘက်ကဦးဇင်းတို့နယူးလေးအောင်နှိပ်မယ်ဒီထက်မှာဦးဇင်းတို့ဒီဘက်မှာအဖြူအောင်ရွေးထားမှာပေါ့နော်အဖြူအောင်ရွေးပြီးတော့ဒီမှာ paint bucket 2ကနေပြီးတော့ဦးဇင်းတို့ဒီနောက်ခံကိုအဖြူအောင်ထည့်လိုက်မယ်ပေါ့နော်နောက်ခံအဖြူအောင်ဖြစ်သွားပြီအပေါ်ဆုံးအဖြူအောင်လေးကိုဟိုအောက်ဆုံးမှာထားမယ်အောက်ဆုံးမှာအဖြူအောင်လေးဖြစ်နေနော်ဒီအလဲရလေယာကို select မှတ်ထားပါ select မှတ်ပြီးဒီလူပုံရဲ့ဘေးမှာပိုးနေတဲ့အသားလေးတွေကိုဖြတ်ပါမယ်ကျွန်တော်ဒီဘက်ကနေလဲပြီးတော့ဒီမှာ isa 2ရှိတယ်နော် isa 2ကိုရွေးလိုက်ပါရွေးလိုက်ပြီးတော့ဒီမှာဘေးမှာအသားလေးတွေပိုးနေနော်အဲ့ဒီအသားလေးတွေကိုဖိပြီးတော့ဒီလိုမျိုးလေးဖြတ်လိုက်ပါမယ်ဒါဆိုရင်လူပုံနဲ့အင်ကြီးပုံနဲ့တစ်ထက်တည်းကျသွားပါပြီဒီတိုင်း layer ကိုဆိုနောက်အလွယ်တကူပြင်ဖို့အတွက်ဒါကိုအရင် save လုပ်ထားပါမယ် file ထဲဝင်မယ် file ထဲကနေဦးဇင်းတို့ save ထဲဝင်နော် save ထဲကနေဦးဇင်းတို့ဒီမှာဒါကိုနာမည်တစ်ခုပေးလိုက်ပါနော်အောက်ကနေပဲဦးဇင်းတို့ Photoshop format နဲ့ပဲသိမ်းမယ်ပေါ့နော် PSD ဆိုတာတပုံ save ထားလိုက်မယ်ပေါ့နော် okay ဒါတပုံ save ပြီးသားပေါ့နော်ဒီပုံနောက်ပိုင်းမှာဦးဇင်းတို့ပြန်ပြင်ရင်လို့ရှိရင်အဲ့ဒီ save ထားတဲ့ file နဲ့ပြန်ပြင်လို့ရတယ်ခုလက်ရှိဒီပုံတော့ဦးဇင်းတို့ print ထုတ်ပါမယ် print ထုတ်ဖို့အတွက်ဒါကိုအရင်ဆုံးဦးဇင်းတို့ mood မှာပြောင်းရပါမယ်ဒီမှာ image ထဲဝင် image ထဲဒီ mood ထဲဝင်လိုက်လို့ရှိရင် close RGB mode ဖြစ်နေနော်အဲဦးဇင်းတို့ CM1K mood ကိုပြန်ပြောင်းလိုက်ပါမယ်ဒီမှာ mask ကိုနဲ့ချက်နေလိုက်ပါ okay နေလိုက်ပါဒါသူ့မှာသူ layer လေးအကုန်ပေါင်းရမှာနော်ဒီပုံရသွားပါပြီဒီပုံဦးဇင်းတို့ print ထုတ်တော့မယ် ion ဝင်ပါ print ကို tab လို့ဝင်ပါဒီမှာ print ထိုင်ရတော့ဘောက်လေးပေါ်လာပြီနော်ဒီမှာအပေါ်မှာ printer ဆိုတာရှိတာ printer အမျိုးအစားပေါ့ကိုကွန်ပျူတာနဲ့လက်ရှိတွဲထားတဲ့ printer အမျိုးအစားကိုဒီမှာရွေးပြရမှာပါဥစဉ်ကတော့ Epson M360 series ကိုရွေးပြထားပါတယ်ဒီမှာ copy ဆိုတာစာရွက်အရေးအတွက်ပေါ့ကိုကနှစ်ပုံဓာတ်ပုံနှစ်ပုံထုတ်ခြင်းဒီမှာ2လို့ချိန်လိုက်ပေါ့နော်တကယ်သုံးဖို့ဆိုဒီမှာ3ပေါ့ကိုလိုချင်တော့ထားပေါ့နော်ဥစဉ်ကတော့1ပဲထားလိုက်ပါမယ်ဒီမှာ print setting ဆိုတာရှိတစ်ချက်ကလေးဝင်လိုက်ပါမယ်အပေါ်မှာ document size စာရွက်အရွယ်စားပါဒီကဥစဉ်တို့ A4 သုံးမယ်ဆိုဒီမှာအပေါ်မှာ A4 ရွေးထားမှာပေါ့နော်ကြိုက်တဲ့စာရွက်အရွယ်စားကိုဒီမှာရွေးလို့ရပါတယ်ဥစဉ် A4 ပဲရွေးထားမှာနော်ဒီမှာ portrait နဲ့ landscape ပေါ့နော် portrait ဆိုတာစာရွက်အထောင်ပြောတာပါအထောင်လိုက်ထွက်ခြင်း portrait ကိုရွေးထားပါနော်ဒီက landscape ဆိုတာတော့စာရွက်အလှဲလိုက်ထွက်ခြင်းဒါ landscape ကိုရွေးထားပါနော် paper type မှာကျတော့ဒီမှာအပေါ်မှာ plain paper ဆိုတာရှိတာရိုး paper ပေါ့နော်ဥစဉ်ကတော့ Epson Mac ကိုရွေးထားပါတယ်ကိုကြိုက်တာရွေးပေါ့နော်
ဒီမှာ quality မှာကျတော့ဒီမှာ standard နဲ့ high နှစ်မျိုးရှိတယ်ဥစဉ် standard ကိုပဲယူထားရမယ်မနော်အကဲကိုက color ထုတ်ချင်လို့ရှိရင်ဒီဘက်က color ဆိုတော့အမှန်ချစ်တာမယ်အကဲအဖြူမဲ့ပဲထုတ်ချင်တယ်ဆိုရင်ဒီဘက်က grayscale ဆိုတော့အမှန်ချစ်တာမနော်ဥစဉ် color ကိုအမှန်ချစ်ထားလိုက်ပါမယ်ပြီးရင် okay ကိုနှိပ်ခဲ့ပါဒီဘက်မှာကြည့်ပါဒီဘက်မှာလူပုံအထောင်လေးပေါ့နော်ဒါဆိုရင်ဒီစာရွက်ကအထောင်ဖြစ်နေပါတယ်ဒီလူပုံအလဲလေးကိုတစ်ချက်လိုက်ပါမယ်ခုလိုစာရွက်ကအလဲဖြစ်သွားပြီနော်ဥစဉ်မှာအထောင်ပဲပြန်ရွေးထားပါမယ်ဒီမှာ center image ဆိုရှင်เนาะအဲ့ဒါကိုအမှန်ချစ်ဖြုတ်လိုက်လို့ရှင်ဒီပုံလေးကိုရွှေ့ကျင်တဲ့အနေထားကိုဒီမှာရွှေ့ရရအောင်ဒီလိုဘောင်လေးအောက်တွေကိုထားကျင်လို့ထားရရပါတော့အကြိမ်ဒီဘက်က center image ကိုအမှန်ချစ်လို့ရှင်ဒါလေးအလဲရောက်သွားမှာပါအလဲရောက်ရနော်ဒီဘက်က scale to fit median ဆိုရှင်เนาะအဲ့ဒါကိုတစ်ချက်လိုက်ပါဒါဆိုရင်ဒီပုံနဲ့ကွက်တိကြအောင်เนาะအကြိမ်ဒါကိုအမှန်ချစ်ဖြုတ်ထားလို့ရှင်ဒီပုံလေးကိုဦးဇင်းတို့အကြည့်သေးကိုကြိုက်တယ်လို့ဒီမှာပြုပြင်လို့ရတယ်ပေါ့နော်ကိုထုတ်ချင်တဲ့အရွယ်စားကိုဒီမှာပြုပြင်လို့ရပါတယ်ဒီမှာဒီလိုပုံလေးကိုကြိုက်တဲ့အနေထားထားပါတော့ဒါလေးဥစဉ်အမှန်ချစ်ထားလို့ရှင်ဒါကွက်တိသူစာရွက်နဲ့ကွက်တိကြောင်သူကလုတ်ပေးထားမှာပေါ့နော်ဒီဘက်က bounding box ဆိုရှင်เนาะအဲ့ဒါလေးအမှန်ချစ်ပြုတ်လို့ရှင်ဒီဘေးကဘောင်လေးပျောက်သွားမှာပါဒီမှာကြည့်လိုက်ပါပျောက်သွားရင်เนาะဒီမှာပြန်ချစ်လိုက်တော့သူအမှန်ပြန်ပေါ်လိုက်ပါเนาะအဲ့ဒါပြန်ဖြောက်လိုက်ပေါ်လိုက်ကိုလုတ်ချင်သူလုတ်ပါဒါဥစဉ်တို့ကြိုက်ပြီဆိုရင်တော့ဒီဘက်က print ဆိုတော့တစ်ချက်နေလိုက်ပါဒါဆိုရင်ဒီဓာတ်ပုံလေးက printer ကနေပြီးထွက်လာတော့မှာပါဥစဉ်တို့ Photoshop သင်ခန်းစာအားလုံးတော့ဒီမှာပဲအဆုံးသတ်လိုက်ပါမယ်အားလုံးရွှေနှမ်းချမ်းမြေ့ကြပါစေPhotoshop သင်ခန်းစာများအားလုံးတော့အောင်မြင်စွာပြီးဆုံးသွားပါပြီ။ဆရာမပြနီးမကြဆိုတဲ့ပညာတစ်ခုစနစ်တကျတက်မြောက်ဖို့ဆရာလိုအပ်ပါတယ်။ဖျားရှင်မတစ်ပါးတတ္တဝါတိုင်းမှာသင်ဆရာမြင်ဆရာကြားဆရာဆိုတဲ့ဆရာသုံးမျိုးရှိကြပါတယ်။ဆရာတွေကိုကိုယ်နှုတ်စိတ်တစ်ခုနဲ့ပြင်မမိခဲ့မှဆိုရင်မိမိတို့အတတ်ပညာများပျောက်ကွယ်ခြင်းပညာအညွန့်တုံးသွားခြင်းဘေးဒုက္ခများကြုံတွေ့ခြင်းစတာတွေဖြစ်ပေါ်တတ်ပါတယ်။ဒါကြောင့်အကယ်၍မိမိတို့ဆရာသမားများပေါ်၌ပြင်မမိခဲ့သည်ရှိသောထိုပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါဆရာတို့၏ဂုဏ်ကိုရည်မှတ်၍ဆရာတို့၏ဆရာဖြစ်တော်မူသောမြတ်စွာဘုရားကိုကြောက်ကြရအောင်။